လက်လုပ်ပရက်ဆာအပြော့ရောင်းချတဲ့ကမ္ဘာအကြီးဆုံးမောလုံငန်းကုမ္ပဏီတစ်ခုဖြစ်တဲ့ NTN ဆိုင်ကိုရန်ကုန်မြို့မှာရှိတဲ့ဂျန်ရှင်စီးတီးမှာပထမဆုံးဆိုင်ခွဲအနေနဲ့စတင်ဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။ So we have the original present, cinnamon sugar present, almond present, ကျတော့ဖြူအရသာနဲ့ပြုလုပ်ထားတဲ့မော့တို့အဖြစ်အော်တီအမော့တွေကိုဖြူထားတဲ့ snow present အရသာမော့တွေကိုရရှိနိုင်မှာဖြစ်ပြီး lemonade, iced tea နဲ့ coffee တို့ကိုလည်းရောင်းချသွားမှာဖြစ်တယ်လို့ရိုးမအစားစာနဲ့အဖျော်ရမကဆိုင်ရာကန်ဒရဲ့အုပ်ချုပ်မှု director Philip Hoffman ကဆိုပါတယ်။ So we have like very freshly squeezed lemonade.It's very, very traditional, and then we have other products as well, like milkshakes and teas and coffee, also on our menu. ဈေးကွက်ကလိုအပ်ချက်တွေရှိလာရင် NTN ဆိုင်ခွဲတွေကိုတိုးချက်ဖွင့်လှစ်သွားမှာဖြစ်တယ်လို့သူကစပြောပါတယ်။လူပြင်နိုင်တဲ့မိဖို့ကြောင့်နေရာမှာစားသုံးသူတွေရှိမို့တွေကိုပြုလုပ်ပြီးရောင်းချတာက NTN ရဲ့ထူးခြားချက်ဖြစ်တယ်လို့သိရပါတယ်။ American အပါအဝင်နိုင်ငံပေါင်း30မှာဆိုင်ခွဲပေါင်း1800ကျော်ကိုဖွင့်လှစ်ထားတာဖြစ်ပြီးအာရှနိုင်ငံတွေဖြစ်တဲ့ Thai, Philippines, Cambodia နဲ့ South Korea နိုင်ငံတွေမှာလည်းဆိုင်ခွဲတွေဖွင့်လှစ်ထားတာဖြစ်တယ်လို့ NTN ရဲ့ Operation Manager ကိုကောက်စနန်ကဆိုပါတယ်။အဒီမောင်းကျွန်တော်တို့အဓိကကျ USR brand ဖြစ်ပါတယ်ဒီဥစ္စာကိုကျွန်တော် NTN Failure ဆိုတဲ့အမှုစာဟိုအမျိုးသမီးတယောက်ကသူက1988မှာစပြီးတည်ထောင်ခဲ့တာပါအဓိကတော့သူကသူ့ယောက်ျားဒီလိုမျိုးအဲ့အစင်ဟိုမိသားစုအစင်ပြေတဲ့လူတွေကိုဒီလိုအကြံဉာဏ်ဆွေးနွေးအကြံဉာဏ်ပေးတဲ့ဥစ္စာမှာသူကကုညီပေးချင်တာဘုံတော့တစ်ဖက်တစ်လမ်း၆ပိုက်ပေးချင်တယ်အဲ့တော့သူစားဖွင့်ဖြစ်သွားတာစားဖွင့်တော့သူတော့ဒီ market လေးတိတ်တိတ်လေးမှာစားဖွင့်တာပေါ့နော်ဒါပေမဲ့မထင်မှတ်ပဲနဲ့သူ့ price ကအရန်နာမည်ကြီးသွားပြီးတော့အဲ့လိုမျိုးလူတွေကကြားရပြီးတော့အဲ့လို American Marketing ကိုအခုတကယ်ပါလုံးမှာစိုက်ခွဲပေါင်း1800ကျော်ရှိပါတယ်ယူမာအုပ်စုနဲ့ NTN ရဲ့မိခင်ကုမ္ပဏီဖြစ်တဲ့ Focus Brand တို့ဟာလက်လုပ်ပရက်ဆာအပြော့ရောင်းချတဲ့ကမ္ဘာပေါ်မှာရှိတဲ့အကြီးဆုံး fresh ဖြစ်တဲ့ NTN ကိုမြန်မာနိုင်ငံမှာဖွင့်လှစ်ဖို့သဘောတူညီချက်ကိုလက်မှတ်ရေးထိုးထားကြတာဖြစ်ပါတယ်။ယူမာအစားအစာနဲ့အဖျော်ရမကဆိုင်ရာစီးပွားရေးလုပ်ငန်းတိုးချက်မှုမှာ NTN ဟာ YKKO, JO, KFC, Jetjo, Leadership Hopodo နဲ့အတူပါဝင်လာတာဖြစ်တယ်လို့ယူမာအုပ်စုကဆိုပါတယ်။